ပါတယ်မှာဆက်လက်ပြီးတော့တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ဒီရန်ကုန်မှာအစိုးရထောက်ပံ့မှုတွေလိုအပ်နေတဲ့ကိုအားကိုကိုမူချိုကျောင်းပေါင်းဟာ80ဝန်းကျင်ထိရှိနေရဆိုတဲ့သတင်းအကြောင်းအရာပဲဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့အစိုးရရဲ့ထောက်ပံ့မှုတွေကိုလိုအပ်နေသေးတဲ့ကိုအားကိုကိုမူချိုကျောင်းဟာဆိုရင်စုစုပေါင်း80ဝန်းကျင်အထိရှိနေတယ်ဆိုပြီးတော့သိရပါတယ်ရှင့်ဟုတ်ပါတယ်ရန်ကုန်တိုင်းဒေသကြီးအတွင်းကဒီကျောက်တရားမြို့နယ်ကကျောက်တရားမြို့နယ်ကိုအားကိုကိုမူလာရန်ဂျုံကျောင်းအပါအဝင်ဆိုရင်ကိုအားကိုကိုမူချိုကျောင်းပေါင်း80ရှိရလဲဖြစ်တယ်ဒီကျောင်းတွေမှာဆိုရင်တော့တင်ထောက်ကူပစ္စည်းအစားအစာနဲ့တခြားလိုအပ်ချက်တွေလည်းရှိနေတဲ့အပြင်ဝန်ထမ်းတွေကလည်းလစာကဒီလစာတောင်းကနန်းနဲ့ပဲလုပ်ကင်နေရတဲ့အခြေအနေတွေလည်းဖြစ်ပါတယ်။ဒါတွေနဲ့ပတ်သက်ပြီးကြောက်တရားမြို့နယ်မဲဆန္ဒနယ်အမှတ်1ရဲ့အတိုင်းလွတ်တော်ကိုစလဲဒေါ်ကြည်ပြားရဲ့ပြောပြမှုတွေကိုတင်ဆက်လိုက်ပါတယ်။တေချာနာရန်ကုန်တတိုင်းလုံးမှာအဲ့ဒီဟိုလူမှုဝန်ထမ်းလက်အောက်မှာရှိတဲ့ကျောင်းလေးတွေလောက်ပဲရတော့ဘလို့မှအဆင်မပြေဘူး။အဲ့ကျောင်းလေးတွေကကျောင်းလားကလည်းမပေးရဘူး။ကလေးတွေอ่ะไอ้จองนี่มาตัดฉินเนี่ยကလေးတွေဆိုတန်းစီနေကြရတယ်ဗောเนาะအဲ့တော့ဟိုဈားဗောအပြင်ကျူဟာဗောလေအပြင်က private ကဖွင့်တဲ့မူโจတွေကိုမတက်နိုင်တဲ့ကလေးတွေရှိမယ်ပြီးတော့ဒီจองလေးတွေอ่ะနဲတဲ့အတွက်ကြောင့်မလို့ဒီလူမှုဝန်ထမ်းကတရားဝင်ဖွင့်ထားတဲ့မူโจတွေอ่ะနဲတော့ဟိုနေရာမရတဲ့ကလေးတွေရှိတယ်ဆိုတော့အဲ့မှာဟိုဗောအခြေခံလူရန်စားတွေအတွက်ကြတော့ဒီကိုထူကိုတာလေးတွေထောက်ဖွင့်တာအရန်လိုအပ်တယ်ဟုတ်ကဲ့ပါဒီမှာပေါ့နော်အခုလက်ရှိမှာဆိုလို့ရှိရင်လည်းဒါဒီကျောင်းတွေကိုလူမှုဝန်ထမ်းဦးစီးဌာနကနေပြီးတော့အတိအမှတ်ပြုပြီးတော့ဒါဖွင့်လှစ်ခွင့်ပြုနေတာဖြစ်ပြီးတော့လက်ရှိမှာဆိုရင်တာဝန်ခံဆရာမတဦးကိုဒါတစ်လကိုဒါ7,000ဆရာမဒီလိုရှိရင်ဒါပေါ့နော်ဒီလိုရှိရင်နောက်ထပ်ပေါ့နော်ဒါဆရာမတဦးကိုဆိုရင်2,000ကျပ်နဲ့နော်ဒါတကြောင်းကို2ဦးနှုံးမဲထောက်ပံ့ပေးနေရတဲ့အခြေအနေတွေရှိနေရလို့သိရပါတယ်ဒါတွေအပြင်ကပြီးဒီတင်ထောက်ကူပစ္စည်းတချို့ပေါ့ဒါဆိုလို့ရှိရင်လည်းဒါ UNICEF ကထောက်ပံ့ပေးရလောက်သားရှိရဲဆိုပြီးတော့လည်းသိရပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းဒါကိုအားကိုကိုမူလာရန်ကျိုးအကြောင်းပေါ့နော်ကျောက်တရားမြို့နယ်ကဒီတာဝန်ခံဆရာမဖြစ်တဲ့ဆရာမဒေါခင်ချိုမြင့်ရဲ့ပြောဆိုမှုတွေကိုဆက်လက်တင်ဆက်ပေးလိုက်ပါတယ်ရှင်ကျမတို့ကကလေးမဟုတ်ဘူးကဒီနေ့4,000လုံးနဲ့ပေါ့နော်နောက်ကျမီးဘိုးရှိတယ်ရေဘိုးရှိတယ်နောက်ဒီပြည့်အထွေထွေဈေးပေါ့နော်ဆက်ပြားဘိုးပေါ့နဲ့ဆိုအထွေထွေဈေးအားလုံးမောင်းလိုက်ရင်ဆိုဒီနေ့12,000လောက်ရှိတာပေါ့နော်နောက်ဒီတက်မကကောင်းအောင်ကလေးတွေကိုလေမို့လှုပ်ပေးခြင်းနဲ့ကျွေးခြင်းနဲ့ပေါ့နော်သူ4,000နဲ့မကပေါ့မုတ်ကျွေးခြင်းနဲ့ဆိုလို့ရှင်တော့2,000ပတ်ဝန်းကျင်လောက်ရှိမှာပေါ့နော်အဲ့လိုမျိုးပေါ့ဟုတ်ပါတယ်ဒီလိုကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့အခုလိုမျိုးအကြောင်းတွေအတွက်ကိုအစိုးရဘက်ကနေထောက်ပံ့ပေးဖို့အရှိမရှိဆိုတဲ့မေးခွန်းဒီမေးခွန်းကိုလည်းလွှတ်တော်အမတ်ဒေါ်ကြည်ပြားကနေစွန်လ2ရက်နေ့မှာပြုလုပ်ခဲ့တဲ့တိုင်းလွှတ်တော်ရဲ့အစည်းအဝေးမှာမေးမြန်းခဲ့ပါတယ်ဒီမှာဒီမေကွန်းနဲ့ပတ်သက်ပြီးတော့လူမှုရေးဝန်ကြီးဦးနိုင်ငံလင်းကတော့ဒီနှစ်မှာဆိုရင်ဘတ်ဂျက်အတွက်ထည့်သွင်းတွက်ချက်ထားခြင်းမရှိတဲ့အတွက်မထောက်ပံ့နိုင်သလိုပြည်ထောင်စုအဆင့်ကကင်တွယ်ဖြည့်ရှင်းရမယ့်ကိစ္စဖြစ်တဲ့အတွက်လည်းပြည်ထောင်စုကိုတင်ပြပေးသွားမယ်လို့လည်းဖြေကြားထားခဲ့ပါတယ်။ဟုတ်ပါတယ်။ဒါကတော့ပေါ့နော်ဒီရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့အစိုးရရဲ့ထောက်ပံ့မှုတွေကိုလိုအပ်နေသေးတဲ့ကိုအားကိုကိုမူချိုကျောင်းပေါင်းဟာဆိုရင်ဒါ80ဝန်းကျင်အထိတောင်မှရှိနေရဆိုတဲ့သတင်းကြောင်းရပြည်သက်တွေအတွက်တင်ဆက်ပေးခဲ့တာပါဟုတ်တယ်လေလေခုနဆိုလည်းလင်းပြောတဲ့အထဲမှာပါလေတလားကိုဆိုရင်ဆီယမ်မာတွေရဲ့ဒီဆီယမ်မာတွေကိုထောက်ပံ့ပေးတဲ့ငွေက3,000နဲ့2,000ပေါ့နော်ဒီဟုတ်ပါတယ်တောင်းကနန်းဆိုတဲ့ဝန်းကျင်ကတော့တော်တော်လေးကိုအခက်တွေ့စေတယ်ဟုတ်ပါတယ်မဟုတ်ကဲ့ပါ